ပြင်းလေမှာဒီကိုထွန်းမာသိမဲ့ရာသေးတယ်မြို့ကိုထွန်းမြောက်ပေးကြပြီမြို့ကိုထွန်းမင်းဘလို့ကြွကြွနောက်ကိုပြန်ချောပေးပြီနောက်တစ်ချက်ကြတယ်မာသိမဲ့ဘလို့ရောက်လာမှာစင်ကိုနောက်တန်းကကိုစင်တော့ငငယ်ချင်းပွားမှုတွေဖြစ်ပွားနေတာဖြစ်ပါလေ ရောင်စစ်အားချယူနိုက်တက်ဒ်ချစ်စစ်ပွဲအောက်စုရဲ့ပွဲစဉ်တွေကိုတော့ကျွန်တော်တို့ဇူလိုင်လ19ရက်ကနေ23ရက်နေ့ထိရန်ကုန်မြို့မှာရှိတဲ့တိုးနာကွင်းမှာကျင်းပမှာဖြစ်ပါတယ်။အဲဒီပြိုင်ပွဲမှာတော့မြန်မာအသင်းနဲ့အတူဩစတေးလျစင်ကာပူဘရူနိုင်းအသင်းတို့ပါဝင်ယှဉ်ပြိုင်နေကြတာဖြစ်ပါတယ်။သစောကယှဉ်ပြိုင်ခဲ့တဲ့ဩစတေးလျအသင်းနဲ့ဘရူနိုင်းအသင်းတို့ပွဲစဉ်မှာတော့ဩ
阿沙波隆坡就哈，其实不挨欧洲本地内部，虽然那十个月干的，那十多年内的金马嘛皮皮，欧洲地的古代部的，虽然那十个月干的，十个月内的金马的那皮巴嘞。其实不嘛，等苏州帮东山古镇文阳新片嘛皮皮，欧洲财务快皮金马多嘛皮巴嘞。其实不嘛，不他妈亚西的泰松车的呢，欧洲土地亚西的阿弟的呢，阿刚说阿弟哈。 其实不，那时候是电话不多，以前是那个金巴买的有对象。其实不嘛，我要新片嘛，皮皮。其实不，后面呢，是俺的嘛，包文改的。刚从欧洲土地上呢，压的新，确定。其实不，后面嘛，皮巴的。